وأقول قال الله جل جلاله والمصطفى الهادي ولا أتأول وجميع آيات الصفات يمرها حقا كما نقل الطراز الأول. بسم الله الرحمن الرحيم. الحمد لله رب العالمين والصلاة والسلام على رسول الله الأمين وعلى آله وصحبه أجمعين أما بعد ليزا تشيكن يودي أدمي بامياني إسلام يقو مرمى مياكميا السلام عليكم ورحمة الله وبركاته. إمام الترمذي كا توي سنن الترمذي حديث جانو ميتما إكادو حديث دبو سميان لاشيد هباري ဒီဟာဒီသောကတော့ဟာဒီသွန်ဟဆန်ဖြစ်ပါတယ်ခင်ဗျာ။အော်လာရာဆူလူလာဟီဆလလာဟူအလัยဟီဝဆလမ်အလ်ကိယစ်မန်ဒါနာနဖ်ဆူဝအမီလာလီမာဘဒ်အလ်မௌတ်ဝလ်အာဂျီဇူမန်အတ်ဘဲအနဖ်ဆူဟဝါဟာဝတမန်နာအလလာဟီအလ်အမာနီရောဝါဟူတီရမီဇီယူ။ဒီဘက်ကတော့ရာဆူလူလာဆလလာဟူအလัยဟီဝဆလမ်ဂျာရုံမူခဲ့ပါတယ်။အတိဉာဏ်ပညာမြင့်မာတော်သူဉာဏ်ပညာရှိတော်သူမိမိဘဝရဲ့ကောင်းကျိုးကိုအမြဲတစေကယူဆိုင်တန်ဖိုးထားတော်သူဒီတဲ့မန္ဒနာနဖ်ဆဟုမိမိကိုမိမိအမြဲတမ်းစမ်းစစ်တယ်မိမိလုပ်တဲ့လုပ်ရည်တွေမိမိပြောတဲ့ဆိုရည်တွေဟာဖန်ဆင်းရှင်အလ္လာဟ်ရှင်မင်းနစ်တက်တဲ့လုပ်ရည်ဆိုရည်တွေများဖြစ်ဟုတ်ပါသလားအလ္လာဟ်ရှင်မင်းအမိန်တော်များမင်္ဂလာပါတလားအမြဲတစေမိမိကိုမိမိမိုဟာဆဘတုနက်စ်မိမိကိုမိမိစမ်းစစ်တယ်မိမိရဲ့လောက်ရဲ့မိမိရဲ့ဆိုးရဲ့ကိုစမ်းစစ်တယ်အလ်ကိယစ်မန်ဒါနာနဖ်ဆဟူအတိပညာဉာဏ်ပညာရှိတော်သူအောင်မြင်မှုကိုအမြဲတစေဂျန်နာတို့လမ်းချင်တော်သူဒီအမြဲတစေမိမိကိုမိမိစမ်းစစ်တယ်ဝအမီလာလီမာဘဒ်လ်မௌတ်တေဘီဒဲနောက်မှာသူ့ကိုအကျိုးဖြစ်စေတဲ့လောက်ရဲ့တွေကိုဆိုးရဲ့တွေကိုပဲအမြဲတစေသူကကယူဆိုင်ပြီးတော့ပြုလုပ်ဆောင်ရွက်တယ်ဝလအာဂျီဇူကိုရိုမက်ဆလလာဟူအလัยဟိဝဆလမ်ကဆက်လက်ပြီးတော့ဝလအာဂျီဇူအင်အားချိနေတဲ့လူအရှုံးဓမ္မဆိုတာကတဲ့မန်အတ်ဘဲအနဖ်ဆဟူဟာဝါဟာသူရဲ့မိမိကိုယ်ကိုမိမိစိတ်ကြိုက်နစ်တရာအရှင်မြတ်နစ်တသလားမနစ်တဘူးလားအရှင်မြတ်အမိန့်နဲ့ကိုက်ညီသလားမကိုက်ညီဘူးလားဆိုတာဂရုမစိုက်ပဲသူရဲ့စိတ်လိုက်မှန်ပါသူရဲ့မိမိရဲ့နဖ်ဆူစိတ်ပျော်ရွှင်မှုနောက်ကိုပဲလိုက်ပြီးတော့ဘဝထူထောင်တဲ့လူဟာအလအာဂျီဇူအင်အားချိနေတဲ့လူအရှုံးဓမ္မပဲထို့တဲ့ကြောင့်ကျွန်တော်မိဘများနဲ့အတူမြဝေတင်ပြခြင်းနဲ့အလွန်များမှပဲကြီးမားလာတဲ့ဟာဒီသ်တော်တစ်ပုဒ်ကျွန်တော်ရဲ့ဘဝတက်တန်တလျှောက်လုံးရဲ့အနစ်ချုပ်ကိုကိုရောမက်ဆလလာဟူအလัยဟီဝဆလမ်ကကျွန်တော်ကိုတန်ဖိုးထားဖို့ကိုရောမက်ဆလလာဟူအလัยဟီဝဆလမ်ကနှစ်ပေါင်း1400ရင်ကတည်းကကျွန်တော်ကိုမာတန်စကားမိန့်ကြားတော်မူခဲ့ပါတယ်။ထိုကိုရောမက်ဆလလာဟူအလัยဟီဝဆလမ်ဆိုတဲ့ပုဂ္ဂိုလ်မြတ်ကရာဆူလူလာလရှမေရာဆူလ်ဖြစ်တယ်ဝမယန်တီကူအနီလ်ဟဝါအင်ဟူဝအင်လာဝဟယူယူဟာဆူရာတုနဂျမ်ဒမအလ္လာဟ်ရှမေကတမန်တော်မက်ဆလလာဟူအလัยဆလမ်ဆိုတဲ့ပုဂ္ဂိုလ်ဟာတဲ့ဝမယန်တီကူအနီလ်ဟဝါသူရဲ့စိတ်လိုက်သူနစ်တရာလျှောက်ပြီးတော့နောက်ကနေပြီးတော့စကားမပြောဘူးတဲ့မုဟမ္မဒ်ဆလလာဟူအလัยဟိဝဆလမ်ဆိုတဲ့ပုဂ္ဂိုလ်ကအင်ဟူဝအီလာဝဟယွန်ယူဟာကိုရိုမက်ဆလလာဟူအလัยဟိဝဆလမ်ပြောကြားတဲ့စကားလုံးတိုင်းစကားလုံးတိုင်းဒီဝဟယွန်ယူဟာမင်အလ္လာဟ်တအာလာအလ္လာဟ်ရှိမေမိုးကောင်းကင်ခုနှစ်ထပ်ပေါ်နေပြီးတော့ပို့ချပေးတဲ့ဝဟယွန်အလ္လာဟ်ရှိမေအမိန့်တော်ဖြစ်တယ်ကျွန်တော်အတူတကွကြည့်ကြရအောင်ဒီအလွန်များမှကြီးမားလာတဲ့ဟာဒီသ်ကိုရိုမက်ဆလလာဟူအလัยဟိဝဆလမ်ကကျွန်တော်ရဲ့ဘဝတက်တန်တလျှောက်လုံးအနစ်ချုပ်ကျွန်တော်ကိုချပြဆွဲပြပြီးတာကျွန်တော်ဒီအနစ်ချုပ်ကိုလက်တွေ့ကောင်းတဲ့တန်ဖိုးထားပြီးတော့ကောင်းတဲ့ဖော်မယ်ဆိုလို့ရှိရင်အင်ရှာအလ္လာဟူတအလာကျွန်တော်ဒီဒုနီယာဒီဘဝမှာနောင်ဘဝအာခီရာမှာအိမုတ်ချအိကံကျွန်တော်အောင်မြင်တဲ့လူများဖြစ်ပါမယ်အဲ့တော့ဒီဟာဒီသ်တော်ကတော့ကောလာရာဆူလူလာဟီဆလလာဟူအလัยဟီဝဆလမ်ဝဟူဝယဥဇူလီရဂျူလင်ကိုရိုမက်ဆလလာဟူအလัยဟိဝဆလမ်ကဆဟာဘီတပါးကိုဆုံးမတယ်တဲ့ဘယ်လိုဆုံးမတော်မူလဲဆိုလို့ရှိရင်အီဂတနီမ်ခမ်ဆန်قبل خمس
အတင်ဒီငါးခုတော့အရာကိုမဆုံးရှုံးမီအလင်တန်ဖိုးထားပါငါးခုတော့အရာကိုဒီငါးခုတော့အရာမဆုံးရှုံးအလင်အတင်တန်ဖိုးထားပါတဲ့နံပါတ်1ကိုရိုမက်ဆလလာဟူအလัยဟိဝဆလမ်ကရှဘဘကအဘလဟာရမီကအတင်ရဲ့နှုပြူလန်းဆန်းတဲ့အရွယ်အချိန်တက်တန်းကိုတန်ဖိုးထားပါကဘလဟာရမီကအတင်အိုမင်းမစွမ်းမဖြစ်မချင်းအိုမင်းမစွမ်းမဖြစ်ခင်မဖြစ်မီအလျင်အစင်ရဲ့နှုပြိုတဲ့တန်ဖိုးလူရွယ်လူပြိုအပြိုဆိုတာကရုပ်ပိုင်းဆိုင်ရာနာမ်ပိုင်းဆိုင်ရာကြံ့ကြံ့ခံပြီးတော့ကိုလှုပ်ချင်ရာကိုပြောချင်ရာကိုတွေးတဲ့အရာတွေကိုချက်ချင်းဆိုသလိုပြုလုပ်နိုင်တယ်ပြောဆိုနိုင်တယ်အလုံးထဲမှာတောက်တင်းရုပ်ပိုင်းဆိုင်ရာနာမ်ပိုင်းဆိုင်ရာတောက်တင်းတဲ့အချိန်အထုတ်အထိပ်ဖြစ်တဲ့အချိန်ဆိုတဲ့လူပြိုလူရွယ်အချိန်ကိုအသင်အိုမင်းမစွမ်းမဖြစ်ခင်အလင်းတန်ဖိုးထားပါတဲ့နံပါတ်1နံပါတ်2ဝဆီဟတကကဘလဆကမီကအတင်းရဲ့ကျမ်းမာနေတဲ့အချိန်ကျမ်းမာနေတဲ့ခန္ဓာကိုယ်ဖျားနာညာမကျမ်းမဖြစ်ခင်အလင်းမဖြစ်ခင်မဖြစ်မီအလင်းအတင်းရဲ့ကျမ်းမာခြင်းကိုကျမ်းမာရေးကိုအလေးထားပြီးတော့အလေးထားပါဆိုတာကအလ္လာဟူရှင်မြတ်အမင်းကိုခေါ်ဆောင်ဖို့အလောရှမင်းနေတဲ့ဘောကအလောရှမင်းနေတဲ့လောက်ရအလောရှမင်းနေတဲ့နေတဲ့ဆိုးရည်တွေကိုပြုလို့ဖို့ဒါပဲခင်ဗျအဲ့တော့အတင်းရဲ့ကျမ်းမာရေးကိုမဖျားနာခင်တန်ဖိုးထားပါနံပါတ်3ဝဂီနာအကကဘလဖကရီကအတင်းရဲ့ကြွယ်ဝချမ်းသာမှုကိုအတင်းမစင်းရဲမီအလင်းအတင်းရဲ့ဥစ္စာပစ္စည်းကြွယ်ဝချမ်းသာမှုကိုတန်ဖိုးထားပါလူပါတန်းပါကူပါညီပါဆင်းရဲသားများကိုကူညီပါဆဒကာပြုပါဇကာနေ့စဉ်နဲ့မြတာဝန်ကျေပြုပါနံပါတ်4ဝဖရာဂကကဘလရှုဂလီကအသင်အားလန့်နေတဲ့အချိန်ကိုတန်ဖိုးထားပြီးတော့အသင်အလုံးမရှုပ်မီအလင်းအားလန့်နေတဲ့အချိန်ကိုတန်ဖိုးထားပါနံပါတ်5ဝဟယာတကကဘလမௌတီကအတင်ရှင်တန်နေတဲ့အချိန်ကိုမတည်မီအလျင်တန်ဖိုးထားပါကျွန်တော်ကိုတမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်ကကျွန်တော်ဘဝတက်တန်တလျှောက်လုံးဒီငါခုတော့အလုံးတရားမှာကြီးမားလာတဲ့အလ္လာဟ်ရှ်မက်ကကျွန်တော်ကိုချီးမြှင့်ပေးအပ်ထားတဲ့အလုံးတရားမှာကြီးမားလာတဲ့စီးစိမ်ငါခုအချုပ်ကိုကျွန်တော်ကိုကိုရောမြတ်ဆလလာဟူအလัยဟီဝဆလမ်ကမီးမောင်းထိုးပြတော်မူခဲ့ပြီးသားဒီငါးခုကိုကျွန်တော်တန်ဖိုးထားမယ်ဆိုလို့ရှိရင်ကျွန်တော်မဟုတ်ချဒီဘဝနောက်ဘဝမှာအင်ရှာအလ္လာဟ်တအားအလ္လာဟ်ဟူရှိမင်းနဲ့နေတဲ့တော်ကြီးကျွန်မှုအမင်းဖြစ်နေကျွန်တော်တို့အောင်မြင်တဲ့သူများဖြစ်ကြမှာအေကမလွဲပါပဲခင်ဗျဒီငါးခုဆိုတာကကျွန်တော်တို့ဥစ္စာပစ္စည်းမီလီယံနာဘီလီယံနာဖြစ်နေပါစီကျွန်တော်တို့နိုင်ငံတနိုင်နိုင်ငံမဟုတ်ပဲဒီလောကကြီးတစ်ခုလုံးကိုအုပ်ချုပ်နေတဲ့အာဏာပိုင်ဆိုင်တဲ့အုပ်ချုပ်သူဖြစ်နေပါစီဒီငါးခုတော့စီးစိမ်ကိုကျွန်တော်တို့ဝယ်လို့လည်းမရတယ်လို့အာနာလည်းနဲ့ကျွန်တော်တို့ယူလို့မရတယ်လို့ဓမ္မလည်းကျွန်တော်တို့တိုက်ယူလို့မရတယ်အလ္လာဟ်ရှင်မဲကကျွန်တော်ကိုချင့်မင့်ပေးထားတယ်ဒီငါးခုတော့အရာအီဂိုတနင်ခမ်ဆန်ကဘလခမ်စ်ငါးခုတော့အရာမဆုံးရှုံးမီအလျင်အတင်တန်ဖိုးထားပါအတင်ရဲ့နုပြိုတဲ့အရွယ်ကိုမအိုမင်းမစွမ်းမဖြစ်ခင်မီအလျင်တန်ဖိုးထားပါအဲကျမ်းမာရေးကိုအတင်နာမကျမ်းမဖြစ်မီအလင်းတန်ဖိုးထားပါအတင်ရဲ့ကြွယ်ဝချမ်းသာမှုကိုအတင်မစင်းရဲမီအလင်းတန်ဖိုးထားပါအတင်ရဲ့အားလက်တဲ့အချိန်ကိုအတင်အလုံးမရှုပ်ခင်မီအလင်းတန်ဖိုးထားပါအတင်မတည်မီအလင်းအတင်ရဲ့တက်တန်ကိုတန်ဖိုးထားပါဝလာဟူတအာလာအာလမ်ဝဆလလာဟူမအလာရာဆူလီနာမုဟမ္မဒ်ဝအလာအာလီဟီဝဆဟ်ဘီဟီအဂျမအင်းဝလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမင်السلام عليكم ورحمة الله وبركاته وكذا الصراط يمد فوق جهنم فموحد الناج وآخر مهمل والنار يصلاها الشقي بحكمة وكذا التقي إلى الجنان سيدخلون